ကွင်းမြို့မှာဒုတိယကျင်းမြောက်မဲဆင်းကျင်းညာထားပေမဲ့ပထမတုန်းကမဲဆင်းအမှားပြင်ထားခဲ့သူတွေထပ်မားနေခဲ့လို့မဲမပေးရမှာကိုစိုးရိမ်တာလို့ရှင်းနေပါတယ်ဦးစောဖေးသတင်းပေးပို့ထားပါတယ်ဗျာ စနေမလာစလီယနေ့ကနေစပြီးမကွင်းမြို့မှာဒုတိယကြိမ်မြောက်မဲဆင်းတွေကပ်ပေးထားပေမဲ့အခုချိန်မှာလဲမဲဆင်းထပ်နေတာတွေပထမကြိမ်နှုန်းကမဲဆင်းမှပြင်ဆင်ထားသူတွေအမှားတွေထပ်ပါနေတာကြောင့်မဲမပေးရမှာကိုစိုးရိမ်နေကြတာပါအဲမဲဆင်းကဒုတိယကြိမ်ဖြစ်နေတာတော့တတိယကြိမ်ဖိုင်နယ်ကတ်တဲ့အချိန်မှာကျွန်တော်တို့ဒါကိုခက်ပြင်ရပါဦးမလားပြင်ခွင့်ရပါဦးမလားအဲ့ဒါဆိုရင်မဲပေးပိုင်ခွင့်မ
ခံတောင်းဝေးယူနိုင်မှာမလဲနိုင်ငံသားတယောက်အနေနဲ့ပြောချင်တာတော့မဲဆန္ဒရှင်တယောက်ကမဲပေးပိုင်ခွင့်မဆုံးရှုံးသင့်ဘူးမဆုံးရှုံးသင့်ဘူးဆိုတော့နောက်ဆုံးဖိုင်တယ်ကတ်တဲ့မဲစင်းမှာတော့ထက်လွဲနေလို့မဲဆန္ဒရှင်ကမဲဒီပိုင်ခွင့်ဆုံးရှုံးသွားမယ်ဆိုရင်အဲ့ဒီအချက်ကိုဘယ်သူကတောင်းဝေးယူပြီးတောင်းဝေးခံပြီးမှလဲဆိုအချက်ကိုပြောချင်ပါတယ်သက်ဆိုင်ရာရဲကြီးကော်မရှင်တွေကဒုတိယကြိမ်မဲပေးပိုင်ခွင့်ရှိသူစီးရင်တွေမှာအမားတွေထက်နေတာကိုပြန်လဲစစ်စစ်နေတယ်လို့ဆိုပါတယ်အခုအမားတွေဟာအောက်ခြေကအတက်နိုင်ဆုံးမှန်ကန်အောင်ပထမအကြိမ်ကလေးကလုတ်ပေးလိုက်တယ်လို့ရက်ကြီးကော်မရှင်တူဦးက DBB ကိုပြောပါတယ်အခုမဲစင်းကတ်ထားတယ်ကတ်ထားတဲ့အခါမှာသူတို့လာရောက်ကြည့်ရှိဖို့ဟလာအတန်းချက်ဆက်နေကြီးညာတယ်နောက်ဟလာနှီးစရာကိုသူတို့ပြောပေးတယ်ဒီလားနာမည်စင်းတော့လာကြည့်ပါတကယ်တော့ဟလာမပါဘူးဆိုရင်ဒီကော်မရှင်ကိုတားမယ်အကြောင်းကြားဖို့အဲ့လိုတော့ပြောထားတယ်သူတို့လူတွေထပ်နေတယ်ဘသူတွေကြံနေတယ်ဘသူတွေအသေးဆုံးတွေပါနေတယ်ဆိုတော့စီစစ်ပြီးတော့ဒါနဲ့တင်ပြနေပါဟောကကျွန်တော်ရတော့တတော်တင်ပြတော်မင်းမမှန်ပါတယ်သို့တော်လည်းဟိုဘက်မှာလွဲလာတာလေးလက်ရှိကောင်းရှိတယ်ကွန်ပျူတာကွန်ပျူတာဆော်ဝဲရဲ့အမားလို့ပဲပြောကြမလားတော့မပြောတော့ကွန်ပျူတာရိုက်တဲ့ကလေးလေးပေါ့မှာတက်ဖြူဖြူပြီးတော့မှားတာလေးတွေ့ရတယ်ထပ်တာဆိုရင်အဲ့ကွန်ပျူတာကဖြစ်တယ်လို့ပဲယူဆပါတယ်ပထမတစ်ချိန်မဲစင်းတုန်းကလမ်းအလိုက်အိမ်တော်စုအလိုက်ကပ်ပေးထားတဲ့အတွက်မဲစင်းရှာရတာအဆင်ပြေပေမဲ့အခုချိန်မဲစင်းကအခရာလိုက်မဲစင်းကတ်ထားပေးတဲ့အတွက်ခက်ခဲမှုတွေရှိနေတယ်လို့မဲစင်းသွားကြည့်သူတွေကပြောဆိုနေကြပါတယ်ခင်ဗျာကျွန်တော်ဇော်ဖေပါ